他不如拉瓜的。他多变比大一样的看路的真的变手家没路的。不如压的变手家嘛我表示压是看的我们去的话哇。哎呦拉拉你的喏。不如也好大给你啦。啊少三一的啦。少三一。少年表的人啊如果你的你的卡路的给。今天说的你要玩的压把的啊。是啊也不你要也咋办那种没差压的。能不能要趁你就让他来。把这路啊没有没地方啊。你的你的。哎呀我老哭的。大家不是也都不一样的不是也都不一样的是吗碰着他了。哎嘛。哎呀这路不是嘛你都不给的不一样的嘛三个人的事。喔看呀。这路这路这路看呀这看嘛没加不给我呀。喔没加不给我的嘛慢在里吧过来了。喔哎呀这路标准啊。我哎呀这路这路的标准嘛那么的喔。哎呀我路看呀路你妈比都路路看呀路用钱没有呢看呀路你妈比都路路烧杯呢。喔这么多爱别好崩溃了啦。啊这么当年的路也崩溃了啦。看呀路现在。这么多啊可以比呢来过没有嘛。我讲七张的嘛马威做来讲谁过你的说了。七张我看呀他看嘛人人变的欧洲人嘛变不能。他老弟上帝啦。他老弟都要把他的要来理他的。喔看呀路啦就都不要把他别的我带开的。我别我看呀来对崩的别他喔。来对别他啦。哎呀没有你阿伯的来去。PDN 我们问的你妈咪你妈咪不嘛你妈咪不嘛你的你妈咪有道的你妈生意是把我杀到你的都是我阿伯的你有偷看的 PDN 我偷看的过没过路呢爬在那边的带哎你不要碰见了现在碰见了没有我们的 PDN 的没有我们的人家跟着碰当年度的碰见了说了表老我没有定年背你的他照的啊信你的当然呢过没过路爬在那边的带没啦是这个培养碰见了啦没有爱来个党来培养心里路。但是我爱路塞过那样路没有会碰你啦。他为什么这么多培养我们路给我我们要吃掌握来碰见给我。喔啊这么当年都是也说我们路给我。行啦喔培养的啦我培养骗他们无啊。喔啊这叫做来是来讲讲你的你背的带。你妈姨你妈咪妈你的你妈姨妈你妈姨到底你妈生意的吧啥都你的。没有男的朋友七八零的带啊对呀也对迷路了。我底下你没有表情的，没有把某伢某的哪个伢，没有眼前大的讲的哪个伢我说多，没有没得钱说多，地面嘛没有嘛，地面嘛是真的，啊都先做一笔多嘛，没得哪不说，没有说多，没有钱哪的嘛了，脱单，脱，没得哪个我哪个嘛，你在烧装不起，没有地单嘛我们加油嘛了，没有没得呢，喏，俺罗嘛俺罗西的地图呢，来西西的哪个单嘛罗呢，喏，俺罗单嘛罗多，俺罗乌梅阳来有过过两亩，乌梅阳来没钱，哪里要来嘛？但嘛了嘛，现在不叫我们去屋内问来，屋内问不是乌丹水来，乌丹水不是乌梅阳来来，乌梅阳来不是老刁来的，卢伯哥过位了没有？喏，你妈，第一年嘛，但嘛了西马我骗嘛，但嘛了我们西路没有，但嘛了西嘛你乌，但嘛了没西来骗来做来，他们没弄多，但嘛了我们西的哪一个不八卦？第一年嘛，哪么你那种没弄？喏，没弄多，哎，老弄烧不赢家的，喏，没弄路烧路牛的西路，喏，没弄路没弄路不么地过么地。讲的嘛，区别是的，欧那个高干你来讲的，喏，对你那里个啊，对多的呢，对你了，喏，哎那里难你呢，别那么多难了，啊，没弄阿龙啊，皮皮的呗，喏，没弄阿龙啊，皮皮的呗，哦，回来回来，你不落么？叫侬阿来我，我骗你，侬阿来慢我们走，呀呀，叫侬你讲不落来么？牛吃素了，讲好了。后来你没有接触来讲，少接的一种。那边呢，那边呢，我怕他妈打不来。好，打完比又来没接。然后一路白跑呀，没呀吧？人家对人家对人家比人家来没洗到。打完比又来接路接啊，讲没得有。
เนาะโอ้บาดาดาเนี่ยเอาละเชียร์กองมันไม่ดีไอ้อะไรเว้ยบาดีเลยจ้ะกูยังมีบ้าเนาะโอ้กูเสียธรรมะกูปัญญาตีมีเสียเสียธรรมะอยู่หรอมาเปลี่ยนเปลี่ยนเปลี่ยวนี่เลยสุดแล้วเนาะโอเคไลค์กันเลยบาดีเนเน่ไปได้จ้ะจังหวะมาอ่างวันสิโดจังหวะอ่างพูนยามเนาะบ๊อบบี้เดี๋ยวอ่างพูนเฟซบุ๊กอ่างละก่อนเนาะโอ้มวยอ่ะอติญญาปัญญาไม่ရှိอยู่เนาะဒီမိမ့်မာကြီးတော့88တွေကဖြည့်စည်းလာတာ哦เนาะဒီမိမ့်မာကြီးကိုဖြစ်တာ ਨੇ ဒီမိမ့်မာမင်းတို့အမေမှာပေတော့မှာမင်းတို့အမေတေတော့မင်းတို့ဘာလို့ဘာဖြစ်မှာမင်းတို့ဘာဆက်လုပ်လို့ရအောင်မလဲမင်းတို့ပြောတယ်ဘာလဲဟိုမှာဂျီမွန်တို့ဟုတ်လားဇော်ဝေဆိုးတို့ဇင်မအောင်တို့ဇင်မအောင်ဂျပန်ခွေးမောင်းတို့မောင်းလို့ဒါမင်းတို့တွေ့လားမင်းတို့တွေဘယ်နေရာမှာစောက်ကြိုးဝင်တော့မင်းတို့ဘာလို့အားကိုးအောင်မလဲငါပြောပါတယ်မင်းတို့เนาะတောင်ပြင်လွတ်တဲ့ခွေးတွေလို့ဖြစ်မှာလို့မင်းတို့ကเนาะနာမည်မြန်မာလိုပဲเนาะဟုတ်နေနေတော့တက်တာပါလေခဏအကောင့်တရားတက်တွဲပေးမယ်ဒီမှာတင်ပေးမယ်လားအပ်ဖို့ပဲလုပ်လိုက်နော်ဟုတ်တယ်ရှယ်ထားရှယ်ထားမှရမှာနော်ဒီလိုလူဘိန်းနဲ့လူနဲ့ဘိန်းလုံးလုံးကျွန်တော်ပြောတာအစွပြောနေရမှာကိုကိုကိုငါหนีခဲ့တယ်ငါတော်စုကိုထောက်ခံခဲ့တယ်နော်ငါဒီ PDF ကိုအားပေးခဲ့တယ်ဆိုရင်တော့မှအခုနေစဉ်းစားသိင်အဲဒီတရားတွေခွဲတာကောင်းရဲ့လားဒီဘုန်းကြီးဒီဘုန်းကြီးကြောင်းနေထားအောင်ဒီဖရာကြီးကိုဒီလိုမျိုးတွေပြစ်ချလိုက်တာကောင်းရဲ့လားဟိုတော်တော်လုံးဝကျင်ဆန်းကြောက်မှဖြစ်သွားတယ်ဟုတ်လားဟောဟွာဝါ7ဟွာဝါဘာအကျင်းဆိုတာမသိဘူးဗျာကျွန်တော်အဲ့ခေါ်တတ်ဘူးเนาะအဲ့ဒီဥစ္စာကိုကားတွေကိုဒရုန်းချပြီးတော့ပြည်သူလူထုတွေပိုင်နေပစ္စည်းတွေကိုဖျက်ဆီးလိုက်တာကောင်းရဲ့လားဟာဒါတွေကမတရားသဖြင့်လုပ်နေတာပဲဟုတ်လားဟမ်တက်မတော်အမြစ်ပြတိုက်မယ်ဆိုတာနင်တို့ဘလို့အုံနောက်တို့နဲ့ယုံလဲမသိဘူးဟမ်ဟိုကရွှေတောင်ရွှေမှာမဟုတ်ဘူးเนาะဟိုကရွှေတောင်ရွှေမှာမဟုတ်ဘူးเนาะရှင်းလားဘာမှမဖြစ်ဘူးနင်တို့အဲ့မှာပဲကြာနင်တို့အနင်တို့ကဘလို့ဖြစ်နေလဲရှေတန်းမှာစစ်သားရဲ့အသေးဝမ်းသားနို PDF ရဲ့အသေးရကြနင်တို့မသိဘူးเนาะဘာဖြစ်လဲဟိုနေ့ကငိုတန်ပါကြီးနဲ့ပါငါပြောခဲ့ပါလေနင်တို့နော်ငါပြောခဲ့ပါလေနင်တို့ဟုတ်လားဘာဖြစ်လဲဘူးတော်ရဲ့ဘူးတော်ရဲ့ငါတော့လန့်သွားတယ်ငါမိမကဘူးတော်လို့ခေါ်တာနော်ဘူးတော်ရဲ့ဘူးတော်ရဲ့ဘယ်လိုများပြည့်ရတာလဲထားခဲ့ပြီလားဟာဘာဖြစ်တာတော့မို့သွားကြည့်တော့ကြတော့ဟမ်နေခဲ့ရပြန်ပြီဟမ်ဖြစ်နေတာနော်ဖြစ်နေတာဖြစ်နေတာဘူးတော်ရဲ့သွားပြန်ပြီလေတေးပြန်ပြီဟာနာမည်တော်မှစောက်ဆန်းနေဇင်ရဲထက်လို့အုပ်ဆိုးထက်လို့ဟမ်နာမည်တွေကရုပ်ရှင်မင်းသားနာမည်လို့ပါလို့နဲ့ဟမ်တေးရအောင်မှရုပ်ရှင်မင်းသားနာမည်နဲ့တေးသွားသေးတယ်ဟမ်အဲ့လိုမျိုးဖြစ်နေဖွင့်ပြီလားပုံလေးပါထည့်လိုက်လားနမေရှာအလွယ်တကူရှာခြင်းနဲ့ပြီးအောက်ကားရတယ်တို့လားပြီးမှထည့်လိုက်ရုံနဲ့ပြီးသားလားအကောင်တော့ဖွင့်ပြီးသွားပြီပေါ့နော်ကျွန်တော်ပြီးမှအားလုံးမျှဝေပေးမယ်အကောင်တော့အခုအကောင်တစ်ခုတော့ဖွင့်လိုက်ပြီဟိုကျွန်တော်လည်းဖျားနေနေမကောင်းလို့အခုတော့မှချွေးတွေထွက်နေလို့ခိုင်းဟိုပါဖြစ်အောင်လို့နော်ဒီမှာဟာဘိုးတော်လားကွာတဲ့ထားသွားပြန်ပြီတားကြီးရတယ်ငါတို့တွေတနေ့ပြန်ဆုံကြမယ်လို့တဲ့ဘိုးတော်ရားတယ်ပြန်ဆုံရမှာဘူးပြောစရာစကားတော့မရှိတော့ပါဘူးဟာအဲ့လိုအဲ့လိုအဲ့လိုလာလာနေတာနော်ဘိုးတော်ရဲ့ငါ့ကိုထားခဲ့ပြီလားဟာစောက်ဆန်းကြီးသီးလားစောက်ဆန်းကြီးစောင်ရဲပြောနေတဲ့ငါတို့ကောင်းနေတဲ့ဒီတကားတော့တကယ်ရင်ထဲစိုးနေနေအောင်ဝမ်းနေရပါလေကွာရှင်ရရဲ့ဘုံနေအောင်ဇာပနာတော့မချရသေးဘူးနော်လေဒီအောင်တည်းနေလို့တော့ရတယ်။ဘာစလို့မလဲမသိတော့ဘူး။နေတာနေတာအနေတာနော်အဲ့လိုမျိုးတွေအဲ့လိုမျိုးတွေအဲ့လိုမျိုးတွေရှိတယ်နော်အဲ့လိုမျိုးတွေကိုရီးယားလည်းတရုတ်ဆောင်သူအကယ်ဒမီရတယ်အဲ့အဲ့မျိုးတွေလောက်တတ်တယ်နော်အဲ့ကြောင့်မလို့နော်ဆောင်ရမ်းပြိုတတ်တဲ့ကောင်တွေကအဲ့ဒီတခါတော့တကယ်ရင်ထဲစွန့်နေဝမ်းနေရပါလေကွာတဲ့ရှေ့ကရဲဘော်နှစ်ယောက်တောင်ဇာပနာတောင်မချရသေးပါဘူးတဲ့နောက်ထပ်တယောက်ကထပ်ပြီးထွက်ကားသွားပြန်ပြီအပြင်မျိုးဘာဆက်လို့ရမှန်းမသိတော့ဘာပဲတဲ့ဘလို့လောက်ကြမှာတော့ဟမ်မင်းတို့စစ်သားကြီးပဲတည်နေတယ်မလုံနဲ့နော်အဲ့တော့ကိုဘနဲ့ကိုတော့ကိုဘကိုရှင်းစားအာဒိနာကြပါသားလို့ရေအာဒိနာပါလေပြောစီကသူကငိုနေတယ်အဲ့ဒါဘလို့လုံမလဲတိုင်ပတ်နေတာနော်အဲ့တော့ကြတော့ဟိုပြောလိုက်ရင်လေနော်ဟိုသူတို့မတည်ဘူးနော်တရုတ်ဆောင်လုံမှာစစ်ကားရိုင်သွားရိုင်မှာစစ်ကားရိုင်မှာတက်ကဟိုလူကြီးတွေပြောပြီးသွားရိုင်မှာစောင့်မြင်ကအောင်ရိုင်အောင်မှာနည်းနည်းလောက်ရှိလို့ရမလားရှိလို့ရတယ်တခါကြီးကြောက်ရတယ်ဟိုဇက်ကအဲ့ဒီလိုပြောတာများတော့လေရည်စည်ချင်တာပေါ့ဗျာနော်ဟိုဟာဖြစ်တော့အဲ့တော့နေဦးဗျာချွေးတော့ပါတော့အေးပတ်မှာကြောက်လို့အင်းကြီးလေးတော့လဲခွင့်ပြုလိုက်ပါဟိုဘာလို့လဲဆိုတော့ကျွန်တော်ကခေါင်းအုပ်လေးနဲ့ကာထားမှာပါကျွန်တော်ကဗျာလူကိုတိုင်းကိုနိုင်ငံကိုလူမျိုးရဲ့ကိုတက်မတော်လားရေရောအားလုံးမတည်သေးချင်ပါဘူးဗျာဘုသူ့ကိုပဲဖြစ်ပြောဒါပေမဲ့လွန်လုံးနေဗျာသူတို့လောက်ရက်တွေကလွန်လုံးနေ
哦，这卡里少块标记了，哎，都有双倍了嘛，哎呀了，这标记都没得有白了嘛，没得有，喏，这哪来扒的？哦，这道嘛，这哪获得钱收来的？广东都有双倍吧？这哪获得钱？广州出那边，这里完没涨，这哪嘛的别的搞不起了，哦，哦，哦，不露下了便宜的不？那么露便宜的吧？那边没露也吧？不低也有呢，一把的露的抓龙华的。哎，你去哪里？哎，你他妈那放十七的高过一的，就那等个人啊，我嘛别工的嘛，光输下了，哎，你的就那买的也比他。对吧？专家的，哎哎，哎，大陆阿妈对那忙的吧？你小丘比来了，龙的吧来了，就那来姑妈不用了，奶奶说那讲的吧，母的路买的路便宜啊，姑说奶奶不用买的路呗，那表演表演等你吧，妈啦，明天来辩论路下一个妈妈的奶奶爹嘛啦，牛路一，哎呀罗，哦，三哦，就那表啦呗，就那输了的钱啊，哦，牛照面。三三你看看谁呀都杨杨强比如说金银比如说 LS, 哎妈啊苏罗哥我真的没人说你的没不切的钱你我觉得你也没人说我跟我别人都在路上爱的钱我这都没说我真的把他留了没人站路了爱的钱来的哎真的没人站路了爱的钱真的把别人输掉来的说哎妈这个谁对欧娜妈妈是的我说比如欧娜妈妈是的我见输别的话你爱干嘛谁呀都好点嘛欧娜妈妈是的见输别的话啊杨公留人家的得了比如嘛单比如然后我屁股漏了喏。没记来呀无黑的。没记来呀变成都有双变成三变成一起来抢嘛。喏哎嘛本来哪一本来没的嘛。哎老家说哎这钱啊牛角面的牛角面啊空洞啊别好了牛角面的三三看来的谁啊懂得住了。这么收钱收嘛我把屁股。哎那我收背你啊哎喽喽。喏这么做那个标的路呗。哎也跟别的。都老板嘛有钱没哪里啊公没把的路路标了。有些面那地方嘛，绵绵的泥多些的。这种地方我阿伯的路标了没糊弄，都罗吧都罗泥了，绵绵的泥多，对嘛都出山路，娘一些来着。都罗吧嘛把那路面路别留路，挨那交钱路，好了，地方嘛都罗的挨那交钱的都要上岗的，蚂蚁少路，手面难打路，都往那都白，反正是面的嘛，泥面的，好了，欧闹西路呢，欧闹么西路呢，好了，阿叔罗山山看了 ACC 呗，好了，软嘛，南北机，喏 ，ACC 呗，水土混蒙水，我把屋。我不读嘞，宣布一滴 ACC 呗，好点没啦？刘处长，阿公龙比杜公龙都不干巴嘞，少背你啊，少背你啊，喏，爱多苦就弄爱多啊，阿包养老八个的，阿苏罗的有些没拿面子面子，就弄么彪，白罗嘛就弄少跑么住，就弄后年也彪，算账你就罢了，就弄么彪，都罗来快高楼嘛交楼，千里江江的都罗楼背下来，苦闹白嘛都罗西瓜一些，都罗苏尼亚的，这千里吧，好啦，哦，楼巴的，路边伢子嘛，好点看起都罗罢了，伢一包边有就边还喏。有病了不比如我呀好了我没拿就出山都把我说 ACC 这里好点嘛了明月都都喊他跟我爸妈把地方嘛电脑都把我洗这里路都让他说明月比我记不哎你那边都记不了你啊他让他都把办呀都都住呗他让他两百呀他让他陪那里哦陪的啊都说啊我单家单都两百呀他让他带脑都都给你这里啊喂哇喂哇喂哇那路的喏别老地怎么样对你没来说过少些呢喏你就爱好的送人做公路没收到的那都是把我的收包的收酒缸的这么比的缸的不要把这么比的缸的不要把我新京东的阿姆去新疆中间来的阿姆去两边要让他单家带呢我都说我比你的这路的如果比如的你原来你原来你原来是谁是个收酒的那是的嘛那么久呢出来啊两边要让他培养的单家带呢我的嘛是要问路有些没拿路比你的这路的我的说嘛了看看哎你到了你管理包边把路路昂路嘛路哎呀妈妈来哎呀你看我的电影都妈妈信了哎那个不会呀别人家的那也哎那也亲的那也单位那么一大组个第一亲的第一亲的他没有嘛其他不两倍嘛喏来交点的没漏开呢喏都两倍的干啥啥比如嘛不喏当啥的出来当啥的不要保电表没当啥的路也扛上不好嘛那都把小妹妹的要你吧啦他们别电不那都得像你来约些啊没说不提出了啊哈啊那你的大别啦好啦我妈把你我了口我不忘了你给我第一年嘛啦啊等一天嘛啦把你嘛可以多比如你把他们你多比如你你不会你不会可以来吧回过来你把他们你要来把你可以把手别的拿多下啦啊吐吐来呀了家长没听呢吐大家长没听呢就拿他们来也不来嘛样没听呢来个到教主那边慢点要人家教的嘛继续读了空间要教授从那谁要了嘛要我了嘛的啊哎呦叫做不如不如漏完了来敲来嘛那天呢哦对对这种啊亚当你问了一嘛你问了这种那么标了吧我标价了呗我交易要了标价
标了呗。咱们这种爱住的嘛，标吧。我见到俺单位有别路别是撇刀，来给我处理这边。前两天搞我们那么的。来个吐看你啊呗，咱喵喵背背着呗，楼上嘛写的留了，喵喵写背着嘛。来个吐你着着，老少吐。下来点高门了。